ယူကရိန်းမှာရုရှားကျူးကျော်စစ်စတင်တဲ့အချိန်ကစပြီးတော့ယူကရိန်းနိုင်ငံသားတွေနဲ့ယူကရိန်းကိုလာကြတဲ့ဥရောပခေါင်းဆောင်တွေရဲ့တွာလာမှုတွေမှာအစိုးရမြေထားဝန်ဆောင်မှုလုပ်ငန်းကအရေးပါတဲ့ခန်းနာမှာရှိနေခဲ့တာပါစစ်ပွဲတွေကြောင့်တခြားနီးလန်းနဲ့တွာလာမှုတွေခက်ခဲနေတဲ့အချိန်မှာယူကရိန်းပြည်သူတွေဟာမြေထားကိုအဓိကအားထားနေကြရတဲ့အကြောင်းအန်နီချာဟီဗာဇက်ပြောတဲ့သတင်းကိုမခင်ဖြူထွေးပြောပြပေးပါရှင်စစ်ပွဲတလျှောက်ရုရှားကမစ်ဆိုင်းဒုံးကျည်တွေနဲ့ပစ်ခတ်နေတာကြောင့်ယူကရိန်းနိုင်ငံတွင်လေကြောင်းသွားလာမှုတွေခက်ခဲပြီးအန္တရာယ်များလာပါတယ်။ဒါကြောင့်ခီးသွားလာမှုတွေမှာမိရထားကိုပဲအထူးကအာကိုသွားလာလာကြရတာပါ။ဒီအခြေအနေတော်တော်နဲ့ပြောင်းလဲသွားအောင်မှာမဟုတ်ဘူးလို့ယူကရိန်းမိရထားဌာနအကြီးအကဲအလက်ဆန်ဒါကာမီရှင်းက VOA ကိုပြောပါတယ်။ We have a rule that war is not an excuse for us.စစ်ပွဲကြောင်းပြပြီးတော့လုတင်တာမလုပ်ဖဲနေတာမျိုးကျွန်တော်မရှိပါဘူးစစ်ပွဲကာလအတွင်းမှာကိုပဲဖွံ့ဖြိုးရေးလုပ်ငန်းတွေနဲ့ကျွန်တော်ဌာနနဲ့ဝန်ဆောင်မှုလုပ်ငန်းတွေပိုကောင်းအောင်လို့ခက်ခက်ခဲခဲလုပ်ဆောင်နေပါတယ်စစ်ပွဲစကတည်းကယူကရိန်းမှာမိရထားနဲ့သွာလာတာကပဲဘေးအန္တရာယ်နေတာမို့ယူကရိန်းနိုင်ငံသားတန်းတဲ့ချီအိမ်နီးချင်းပိုလန်နဲ့တခြားနိုင်ငံတွေကိုထွက်ခွာကြတဲ့အခါမှာလည်းမိရထားကိုပဲတုံ့ကြရပါတယ် From day 1 we started the evacuation program from day 1 we started humanitarian aid programစစ်ပွဲစတဲ့ပထမဆုံးနေ့ကစပြီးတော့ကယ်ဆယ်ရေးအစီအစဉ်တွေလူသားချင်းစာနာမှုအကူအညီတွေကျွန်တော်တို့စလုပ်ခဲ့ပါတယ်စစ်ပွဲစပြီးတော့ရက်20လောက်မှာတော့စစ်ပွဲရေးအတွက်စပြီးစဉ်းစားလာရပါတယ်ကုန်ပစ္စည်းတွေဘယ်လိုတင်ဖို့မလဲတည်ယူပို့ဆောင်ရေးဘယ်လိုဆက်လုပ်သွားမလဲစဉ်းစားတွက်ချက်လုပ်ဆောင်ခဲ့ပါတယ်စစ်ပွဲမတိုင်ခင်ကတနေ့ကိုမိရထားနဲ့သွားလာသူ 18,000 လောက်ပဲရှိခဲ့ပေမဲ့လို့အခုကတော့နေ့စဉ်လူ 3,000 ခွဲကျော်လောက်ဝန်ဆောင်မှုပေးနေရတယ်လို့ကာမီရှင်းကပြောပါတယ်လူသားချင်းစာနာမှုလုပ်ငန်းတွေအထက်အဓိကထားဝန်ဆောင်မှုပေးတဲ့တစ်ချိန်ထဲမှာယူကရိန်းတပ်ဖွဲ့တွေအတွက်လိုအပ်တဲ့စစ်သုံးပစ္စည်းတွေကိုလည်းပို့ဆောင်ပေးပါရယ်။အလားတူရုရှားကလည်းသူထိန်းချုပ်ထားတဲ့နေမြေတွေမှာတည်ယူပို့ဆောင်ရေးအတွက်မိရထားကိုပဲအဓိကသုံးနေတာပါ။ယူကရိန်းရဲ့လက်တလောစိန်ခေါ်မှုကတော့ရုရှားအောက်ကပြန်လည်လွတ်မြောက်လာတဲ့ဒေသတွေမှာမိရထားခီးစင်တွေပြန်ဆောက်နိုင်ဖို့ဖြစ်တယ်လို့ကာမီရှင်းကပြောပါရယ်။ All the tracks in that area are damaged. All the catenary in that area are damaged. So we have to impossible to restore the connection အဲ့ဒီနေရာမှာမိရထားလမ်းအလုံးထိခိုက်ပျက်စီးခဲ့တာပါဆက်သွယ်သွားလာမှုတွေပြန်ဆနိုင်အောင်လို့ခက်ခက်ခဲကြိုးပမ်းရပါဦးမယ်ရုရှားဘက်ကချင်းညှောက်မှုတွေရှိနေသေးတဲ့ကာရာမာတော့စ်ကမြို့ကိုသွားတဲ့မိရထားခီးစင်တွေကတော့တိတ်မကြခင်ကပဲပြန်ဆခဲ့ပါတယ်ဒါပေမဲ့ဒေသခံအများပြားကတော့အရင်လိုပြန်ပြီးတော့မသွားလာရဲကြသေးပါဘူးပြီးခဲ့တဲ့ဧပြီလတုန်းကမိရထားပူဒါရုံတစ်ခုကိုရုရှားကလေကြောင်းကနေတိုက်ခိုက်တာကြောင့်ကလေးငယ်9ယောက်အပါအဝင်လူ60သေဆုံးခဲ့တာပါNemножко не по себе из-за того, что живём рядом. တကယ်ကိုဆူဆူရရခံစားရပါတယ်။အင်မတန်ကြေကွဲစရာဆိုးဝါးလွတ်တဲ့ခြေနေပဲကြုံခဲ့ရတာပါ။ဒါပေမဲ့အခုချိန်မှာ Kiev မြို့တော်ကိုလွတ်လပ်ကူကူပြန်သွားလာလို့ရလာတဲ့အတွက်တော့ဝမ်းသာပါတယ်။ Alatu ha Kiev ဒေသမှာလည်းမိရထားတွေပြန်သွားနေပါပြီ။ Вчера ночка позвонила и сказала: "Бабушка, я пойду по интернету." မင်းတို့ကပဲကျမရဲ့မြင်းမာလေးကဖုန်းဆက်ပြီးတော့ online ကနေယထာလက်မှတ်တွေပြန်ဝယ်လို့ရပြီတဲ့။ဘာလာကလေးရကိုယထားရီပြန်ထွက်တော့မယ်လို့ပြောတယ်လေ။ကျမလည်းအဖွားလာခဲ့မယ်လို့ပြောပြီးဒီနေ့ရောက်လာတာပါပဲရှင်။ရုရှားကဒီအရက်သားတွေနေထိုင်တဲ့အခြေခံအဆောက်အုံတွေကိုပါတိုက်ခိုက်နေတာကြောင့်မိရထားစနစ်မှာအခက်အခဲတွေကတော့ရှိနေသေးပါ။ယူကရိန်းမိရထားခီးစင်တွေရဲ့တဝက်လောက်ကလျှက်စစ်တပ်အားကိုအဓိကအသုံးပြုရတာဖြစ်ပါတယ်။ဘယ်လိုပဲဖြစ်ဖြစ်အခုအချိန်မှာမိရထားစနစ်ကလိုဝဲလို့တခြားရွေးစရာလည်းမရှိဘူးလို့ကာမီရှင်းကပြောပါရယ်ရှင်။